မင်္ဂလာပါရှင်ကျမတို့ရဲ့ channel ကနေအားလုံးအပြန်လေးကြိုဆိုလိုက်ပါရစေဒီတစ်ခေါက်တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့2023ခုနှစ်အနောက်တောင်မုတ်တုံနဲ့မြန်မာနိုင်ငံမှဆက်လက်ဆုတ်ခွာတော်မူအကြောင်းကိုတင်ဆက်ပေးပါမယ်ထိုင်းမိုးလေဝသဌာန TMD ကဒီနေ့မနက်ပိုင်းရတဲ့မြေပြင်မိုးလေဝသ chart မှာတော့မုတ်တုံမြင်ကတနင်္လာရီတိုင်းတောင်ဘက်အစွန်းအထိရောက်သွားတာတွေ့ရပါတယ်ချင်းပြည်နယ်နဲ့မကွေတိုင်းစကိုင်းတိုင်းတွေပေါ်မှာလေဖိအားနဲ့ရဝံတစ်ခုကိုလည်းတွေ့ရပါတယ်ဒီအခြေအနေတွေအရာအနောက်တောင်မုတ်တုံလေးကမြန်မာပြည်ကထွက်သွားပြီလို့တော့ပြောလို့ရနေပါပြီ။အိန္ဒိယမိုးလေဝသဌာနကတင်ပေးနေတဲ့မုတ်တုံဆုတ်ခွာမှုအခြေအနေကတော့ update မရသေး။မနေ့ကအခြေအနေအထိပဲသိရပါသေးတယ်။နောက်လာမယ့်5ရက်အထိမိုးအခြေအနေတနင်္လာရီတိုင်းမုတ်ပြည်နယ်၊ကရင်ပြည်နယ်၊ရခိုင်ပြည်နယ်မြောက်ပိုင်း၊ချင်းပြည်နယ်၊မကွေတိုင်း၊မန္တလေးတိုင်း၊စကိုင်းတိုင်း၊ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တွေမှာမိုးဆက်များနေနိုင်ပါတယ်။တတိထားဆောင်ကြည့်ရင်အော်တိုဘာလ19ရက်နောက်ပိုင်းမိုးလုံကာလအတွင်းဝင်ရောက်လာတဲ့အရှိလေပွေလိုင်းတွေကြောင့်မြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာအော်တိုဘာလ19ရက်မှာလကုန်အထိမိုးပြန်များလာနိုင်ခြင်းရှိနေသေးတာကြောင့်မိုးလုံကာလဖြတ်မိုးများကိုရင်ဆိုင်နိုင်ရန်ကြိုတင်ခန့်မှန်းချက်များဆက်လက်တင်ပြပေးသွားပါဦးမယ်။အားပေးနားဆင်မှုအတွက်ကျေးဇူးတင်ပါတယ်ရှင်။